မင်္ဂလာမနက်ခင်းပါရှင်။2022ခုနှစ်နိုဝင်ဘာလ9ရက်နေ့မနက်ခင်းပြည်တွင်သတင်းတွေကိုတင်ပြပေးတော့မှာဖြစ်ပါတယ်။ကျွန်မကတော့အေရီပါရှင်။ပထမဆုံးသတင်းအနေနဲ့ဆိုးရွားလုံးနဲ့အကြမ်းဖက်စစ်ကောင်စီကိုအမြင့်ဖြတ်နိုင်မှုကအမျိုးသားညီညွတ်ရေးအစိုးရရဲ့ပထမဦးစားပေးဖြစ်တယ်လို့ပြည်ထောင်စုဝန်ကြီးချုပ်ပြောကြားလိုက်တဲ့သတင်းကိုတင်ပြပေးပါမယ်။နိုဝင်ဘာလ10ရက်နေ့မှာကျင်းပတဲ့အမျိုးသားညီညွတ်ရေးအတိုင်းအမြန်ကောင်စီ NUCC နဲ့အမျိုးသားညီညွတ်ရေးအစိုးရပေါင်းစပ်ညှိနှိုင်းရေးကော်မတီ NUGJCC တို့အကြားထိတ်ဆက်ဆောင်ရွက်နေမှုတွေနဲ့ပတ်သက်တဲ့အစည်းအဝေးမှာပြည်ထောင်စုဝန်ကြီးချုပ်မန်ဝင်းခိုင်တန်းကအခုလိုပြောကြားလိုက်ပါတယ်။ကျွန်တော်တို့နိုင်ငံရဲ့နောက်ခံသမိုင်းကြောင်းတွေကြောင့်အစုအဖွဲ့တွေအချင်းချင်းကြားမှာယုံကြည်မှုတည်ဆောက်ကြရတာခက်ခဲတာအမှန်ပါ။ဒါပေမဲ့ဒီအချိန်ဒီကာလကတော့တခြားအကြောင်းအရာတွေထက်ဆိုးရွားလွန်းတဲ့အကြမ်းဖက်စစ်ကောင်စီကိုအမြင့်ဖြတ်နိုင်မှုကပထမဦးစားပေးဖြစ်တယ်လို့ကျွန်တော်တို့ရိုးရိုးသားသားယုံကြည်ပါတယ်။လူမဆန်တဲ့အာဏာယူအကြမ်းဖက်သမားတွေမရှိတော့မယ့်တနေ့မှာကျွန်တော်တို့အားလုံးဟာညီညီညွတ်ညွတ်နဲ့ကျွန်တော်တို့တည်ထောင်ကျင်ကြတဲ့ Federal Democracy နိုင်ငံတော်အသေးကြီးကိုတည်ထောင်နိုင်မယ်လို့အသေးချာယုံကြည်ပါတယ်လို့ဝန်ကြီးချုပ်ကဆိုပါတယ်။2022ခုနှစ်စက်တင်ဘာလအတွင်းမှာပြည်သူ့ခုခံတွန်းလှန်စစ်ကိုစတင်မှုအမျိုးသားညီညွတ်ရေးအစိုးရကကြေညာခဲ့ပါတယ်။လက်ရှိမှာစစ်ရေးအရှိန်မြင့်တင်ဆောင်ရွက်လျက်ရှိနေပြီးတော့အမျိုးသားညီညွတ်ရေးအစိုးရကလည်းတနစ်မဟာဗျူဟာစီမံချက်ကိုအကောင့်ထည့်ဖော်ဆောင်လျက်ရှိနေပါတယ်ရှင်။အကြံဖက်သဘုံကောင်းဆောင်မင်းအောင်နိုင်တဲ့စစ်အုပ်စုဟာနိုင်ငံတော်ပုံကံမှုကိုကျူးလွန်လှုပ်ဆောင်ခဲ့တယ်လို့ပြည်တော်စုလွတ်တော်ကိုစားပြုကော်မတီကထုတ်ပြန်လိုက်တဲ့သတင်းကိုတင်ပြပေးပါမယ်။နိုဝင်ဘာလ10ရက်နေ့မှာ2020ပြည့်နှစ်ပါတီစုံဒီမိုကရေစီအထွေထွေရွေးကောက်ပွဲနှစ်နှစ်ပြည့်အထိမ်းအမှတ်သဘောထားထုတ်ပြန်ချက်တရက်ကိုပြည်တော်စုလွတ်တော်ကိုစားပြုကော်မတီကဖော်ပြထုတ်ပြန်လိုက်ပါတယ်။ပြည်သူလူထုကဒီမိုကရေစီခိုင်မာအားကောင်းလာစေရန်ပြင်းပြသော၎င်းတို့၏ဆန္ဒသဘောထားကိုပါတီစုံဒီမိုကရေစီအထွေထွေရွေးကောက်ပွဲတွင်ပြသခဲ့တော်လဲအကြံဖက်သဘုံကောင်းဆောင်မင်းအောင်နိုင်တဲ့စစ်အုပ်စုဟာကျေကပွဲချလက်အားမဲမတက်မှာမှုအဖြစ်အထောက်အထားမဲ့ဆွဆွဲ၍နိုင်ငံတော်သမ္မတဦးဝင်းမြင့်နှင့်နိုင်ငံတော်၏အတိုင်ပင်ခံပုဂ္ဂိုလ်ထွန်းအောင်ဆန်းစုကြည်တို့ဦးဆောင်သည့်ပြည်သူအစိုးရအားလက်နက်အင်အား၃ကဥပဒေမဲ့အာဏာသိမ်းပြီးနိုင်ငံတော်ပုံကံမှုပြစ်မှုအားကျူးလွန်လှုပ်ဆောင်ခဲ့တယ်လို့ဆိုထားပါတယ်။ဒါအပြင်အကြမ်းဖက်စစ်တပ်က၎င်းတို့ကျူးလွန်ခဲ့သောရာဇဝတ်မှုများမှတာဝန်ခံရမှုနှင့်အပြစ်ပေးခံရမှုတို့မှကင်းလွတ်သွားစေရန်ရည်ရွယ်၍အတူရောင်ရွှေကောက်ပွဲကျင်းပကအာဏာသိမ်းမှု၏ထွက်ပေါက်နည်းလမ်းတစ်ခုအဖြစ်နိုင်ငံတကာနှင့်ပြည်သူလူထုအားလှည့်ပြားရန်ကြိုးပမ်းလျက်ရှိတယ်လို့ဖော်ပြပါရှိပါတယ်။ထို့ကြောင့်တရားဥပဒေစိုးမိုးရေးနှင့်မြန်မာပြည်သူတို့၏ဆန္ဒသဘောထားကိုလေးစားသောအဖြစ်ကမ္ဘာနိုင်ငံများနှင့်ပြည်တွင်းရှိနိုင်ငံရေးပါတီများကအကြမ်းဖက်သဘောအဖွဲ့အစည်းဖြစ်သည့်တရားမဝင်စစ်ကောင်စီကစီစဉ်လျက်ရှိသည့်အတူရောင်ရွှေကောက်ပွဲအပေါ်ပူးပေါင်းဆောင်ရွက်ခြင်းမပြုရန်နှင့်တားဆီးကန့်ကွက်သွားကြရန်အထူးအလေးနှင့်တောင်းဆိုတိုက်တွန်းအပ်ပါတယ်လို့ပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီကထုတ်ပြန်လိုက်ပါတယ်ရှင်။အခုဆက်လက်ပြီးအကြံဖက်စစ်ကောင်စီကထိုးစစ်ဆင်နွှဲကပုံမှုဖိနှိပ်ကြမ်းကြုတ်ရက်ဆက်လာနိုင်တဲ့အတွက်ကြိုတင်ပြင်ဆင်ထားကြဖို့ပြည်ထောင်စုဝန်ကြီးဒေါက်တာဝင်းမြတ်အေးပြောကြားလိုက်တဲ့သတင်းကိုတင်ပြပေးပါမယ်။နိုဝင်ဘာလ10ရက်နေ့မှာကျင်းပတဲ့ဂျာကာလာဒေသန္တရပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟိုကော်မတီနဲ့တိုင်းဒေသကြီးလွှတ်တော်ကိုစားပြုကော်မတီဝင်တွေတွေ့ဆုံပွဲမှာပြည်ထောင်စုဝန်ကြီးဒေါက်တာဝင်းမြတ်အေးကအခုလိုပြောကြားလိုက်ပါတယ်။အဓိကအားဖြင့်တနစ်မဟာဗျူဟာစီမံချက်ချမှတ်ပြီးခဲ့တဲ့နောက်သက်ဆိုင်ရာဝန်ကြီးဌာနတွေကလည်းစီမံချက်တွေကိုဆောင်ရွက်နေပါကြောင်းစစ်အရှိန်မြင့်လာတာနဲ့အမျှနေရာဒေသတိုင်းမှာအကြမ်းဖက်စစ်ကောင်စီကထိုးစစ်ဆင်နွှဲကပုံမှုဖိနှိပ်ကြမ်းကြုတ်ရက်ဆက်လာနိုင်တဲ့အတွက်ကြိုတင်ပြင်ဆင်ထားကြဖို့လိုအပ်ပါကြောင်းလူသားချင်းစာနာထောက်ထားရေးနဲ့ဘေးရန်နေရာဆိုင်ရာစီမံခန့်ခွဲမှုဝန်ကြီးဌာနအနေနဲ့အကျေသားထိခိုက်မှုလျော့နယ်စေရေးနဲ့ဂျေခါဖူလုံရေးကိုအဓိကထားဆောင်ရွက်နေပြီးတခြားဝန်ကြီးဌာနတွေကလည်းအုပ်ချုပ်မှုဖော်ဆောင်တဲ့ကိစ္စရပ်တွေအပြင်ကဏ္ဍအသီးသီးရှိလုပ်ငန်းတွေကိုဆောင်ရွက်လျက်ရှိပါကြောင်းမြေပြင်၌လက်တွေ့ဖော်ဆောင်ရန်အဓိကဖြစ်လို့လုံခြုံရေးကိုအလေးထားဆောင်ရွက်ကြရန်ဖြစ်ပါကြောင်းပြောဆိုခဲ့ပါတယ်။ဆက်လက်ပြီးတက်ရောက်လာကြတဲ့ပြည်ထောင်စုဝန်ကြီးတွေဒုတိယဝန်ကြီးတွေကနှုတ်ခွန်းဆက်စကားတွေပြောကြားခဲ့ကြပါတယ်။အစည်းအဝေးကိုပြည်ထောင်စုဝန်ကြီးတွေဒုတိယဝန်ကြီးတွေအမြဲတမ်းအတွင်းဝင်တွေတိုင်းဒေသကြီးလွှတ်တော်ကိုစားပြုကော်မတီဝင်တွေနဲ့သက်ဆိုင်ရာဝန်ကြီးဌာနကတာဝန်ရှိသူတွေတက်ရောက်ခဲ့ကြတယ်လို့သိရရှိပါတယ်ရှင်။အခုဆက်လက်ပြီး NUCC နဲ့ NUGJCC တို့အကြားချိတ်ဆက်ဆောင်ရွက်နေမှုတွေနဲ့ပတ်သက်လို့နိုင်ငံခြားရေးထုတ်ဝန်ကြီးရှင်းလင်းတင်ပြခဲ့တဲ့သတင်းကိုတင်ပြပေးပါမယ်။နိုဝင်ဘာလ10ရက်နေ့ကကျင်းပတဲ့အမျိုးသားညီညွတ်ရေးအတိုင်းအမြန်ကန်ကောင်စီ NUCC နဲ့အမျိုးသားညီညွတ်ရေးအစိုးရပေါင်းစပ်ညှိနှိုင်းရေးကော်မတီ NUGJCC တို့အကြားချိတ်ဆက်ဆောင်ရွက်နေမှုတွေနဲ့ပတ်သက်တဲ့အစည်းအဝေးမှာနိုင်ငံခြားရေးဒုတိယဝန်ကြီးဦးမိုးစောဦးကရှင်းလင်းတင်ပြခဲ့တာပါ။အစည်းအဝေးမှာယာယီသမ္မတဒေါ်လက်ရှိလာနဲ့ပြည်ထောင်စုဝန်ကြီးချုပ်မန်ဝင်းခိုင်တန်းတို့ကအဖွဲ့မှစကားပြောကြားခဲ့ကြပါတယ်။အဲဒီနောက်မှာတော့နိုင်ငံခြားရေးဝန်ကြီးဌာနဒုတိယဝန်ကြီးဦးမိုးစောဦးက NUCC NUGJCC ချိတ်ဆက်ဆောင်ရွက်နေမှုတွေနဲ့ပတ်သက်ပြီးအချင်းချုပ်ရှင်းပြခဲ့ပြီးတော့သက်ဆိုင်ရာ JCC ကိုစားပြုဝန်ကြီးတွေက JCC တစ်ခုချင်းစီလိုက်ဆွေးနွေးတင်ပြခဲ့ကြပါတယ်။ဆွေးနွေးချက်တွေအပေါ်ယာယီသမ္မတဒေါ်လာလက်ရှိလာနဲ့ပြည်ထောင်စုဝန်ကြီးချုပ်မန်ဝင်းခိုင်တန်းတို့ကဖြည့်ဆွက်ပြောကြားခဲ့ကြတယ်လို့သတင်းရရှိပါတယ်ရှင်။ဆက်လက်ပြီးဥရောပသမဂ္ဂကထပ်မံပြီးလူပုဂ္ဂိုလ်19ဦးနဲ့အဖွဲ့အစည်းတစ်ခုပေါ်ပြစ်ဒဏ်ခတ်ပိတ်ဆို့မှုတွေချမှတ်လိုက်တဲ့သတင်းကိုတင်ပြပေးပါအောင်မယ်။
နိုမာလာရှိရဲ့နေ့ညပိုင်းမှာဥရောပသမ္မဂကလွန်ခဲ့တဲ့နှစ်နှစ်အကြာအာဏာသိမ်းပြီးနောက်အကြမ်းဖက်မှုတွေမြင့်တက်လာပြီးပြင်းထန်တဲ့လူခွင့်ရေးချိုးဖောက်မှုတွေဆက်လက်ဖြစ်ပွားနေတာကြောင့်ကောင်စီဟာပြင်စမအကြိမ်ပြစ်ဒဏ်ခတ်ပိတ်ဆို့မှုတွေကိုအတည်ပြုခဲ့ပါတယ်လို့ဖော်ပြပါတယ်။ပိတ်ဆို့အရေးယူလိုက်တဲ့လူပုဂ္ဂိုလ်19ဦးနဲ့အဖွဲ့အစည်းတစ်ခုပါဝင်တဲ့စီးရင်တဲ့မှာစစ်ကောင်စီခန့်ရင်းနှီးမြှုပ်နှံမှုနဲ့နိုင်ငံခြားစည်းဝါဆက်သွယ်ရေးဝန်ကြီးဦးကန်းစောတရားလွတ်တော်ချုပ်တရားသူကြီးချုပ်ဦးထွန်းထွန်းဦးကြီးတဲ့နဲ့လေးတက်ကအစစ်မြေအရာရှိကြီးတွေပြည်တော်စုရွှေကောက်ပွဲကော်မရှင်အဖွဲ့ဝင်တွေနဲ့တမတော်နဲ့အနီးကပ်ဆက်နွယ်ပြီးချိတ်ဆက်ပံ့ပိုးပေးလျက်ရှိတဲ့ပုဂ္ဂလိကကုမ္ပဏီတွေကစီးပွားရေးကိုယ်စားလှယ်တွေပါဝင်ပါတယ်။မြန်မာနိုင်ငံမှာဒီမိုကရေစီနဲ့တရားဥပဒေစိုးမိုးရေးကိုထိခိုက်စေဖို့အဓိကအခန်းကဏ္ဍကပါဝင်လျက်ရှိပြီးနိုင်ငံအတွင်းငြိမ်းချမ်းရေးလုံခြုံရေးနဲ့တည်ငြိမ်ရေးတို့ကိုချိန်ချောက်တဲ့လုပ်ရည်တွေဆောင်ရွက်လျက်ရှိတဲ့စစ်ကောင်စီလည်းအဆိုပါစီးရင်မှာပါဝင်တယ်လို့သိရှိရပါတယ်။ပြည်ထောင်ခက်ပိတ်ဆို့မှုတွေမှာလူပုဂ္ဂိုလ်စုစုပေါင်း84ဦးနဲ့အဖွဲ့အစည်း71ခုအပေါ်အကျုံးဝင်တက်ရောက်မှာဖြစ်ပြီးစီးရင်သွင်းခံရသူတွေဟာပိုင်ဆိုင်မှုထိန်းချုပ်ခံရခြင်းနဲ့ခီးသွွာလာခွင့်ပိတ်ပင်ခြင်းတွေခံရမှာဖြစ်တယ်လို့၎င်းတို့ကိုဥရောပသမ္မဂနယ်မြေအတွင်းဝင်ရောက်ခြင်းဒါမှမဟုတ်ဖြတ်တန်းခြင်းကလည်းတားဆီးခံထားရမှာလည်းဖြစ်ပါလိမ့်ရှင်ဂျပန်မှာ NUG Pay အသုံးပြုနိုင်ပြီလို့အသိပေးကြေညာတဲ့သတင်းကိုတင်ပြပေးပါမယ်နိုဝင်ဘာလ10ရက်နေ့မှာ NUG Pay ကဂျပန်မှာ NUG Pay အသုံးပြုနိုင်ပြီဖြစ်ကြောင်းကိုအသိပေးကြေညာလိုက်ပါတယ်ဂျပန်မှာရွှေမြန်မာများအတွက်တင်ဒင်းကောင်းတစ်ခုမျှဝေပေးရစီဂျပန်မှာ NUG Pay ရှိနေပါပြီဒေါ်လန်ခိရဲ့ဒေါ်လန်ပတ်စံ DMMK နဲ့ NUG Pay ကိုအသုံးပြုပြီးလွတ်လပ်တဲ့တရားမျှတတဲ့ Federal Democracy ပြည်ထောင်စုစီအရောက်လှမ်းချမယ်လို့ဆိုထားပါတယ် NUG Pay အကောင့်ဖွင့်သုံးစွဲလိုပါကနိုင်ငံတကာရှိ NUG Pay အေဂျင့်တွေကိုဆက်သွယ်နိုင်ဖို့ NUG Pay ရဲ့တရားဝင်လူမှုကွန်ရက်စာမျက်နှာမှာဖော်ပြထားပါတယ် NUG Pay ဟာစစ်ကောင်စီလက်အောက်ကလွတ်မြောက်တဲ့တခုတည်းသောဖန်တာရေးစနစ်လည်းဖြစ်ပါတယ်ရှင်အခုဆက်လက်ပြီးတောင်ကိုရီးယားမှာပထမကြိမ် NUG ကိုယ်စားလှယ်ဖလားဆောင်ရသည့်ဘောလုံးပြိုင်ပွဲကျင်းပသွားမယ့်တဲ့ရင်ကိုတင်ပြပေးပါမယ်။ဒေါ်လာရဲ့ရမုံကိုရှာဖွေတဲ့အနေနဲ့တောင်ကိုရီးယားမှာပထမကြိမ် NUG ကိုယ်စားလှယ်ဖလားဆောင်ရသည့်ဘောလုံးပြိုင်ပွဲကိုနိုဝင်ဘာလ23ရက်နေ့မှာကျင်းပသွားမှာဖြစ်တယ်လို့တင်ပြရရှိပါတယ်။တောင်ကိုရီးယားနိုင်ငံရှိဟွန်မြို့ခွီမန်ပန်းချံဝင်းတွင်ဘောလုံးကွင်းမှာကစားကြမှာဖြစ်ပြီးတော့မြန်မာဘောလုံးအသင်းအနေနဲ့ NUG ကိုရီးယားကိုယ်စားလှယ်ရုံးတို့ပူးပေါင်းစီစဉ်ကျင်းပမှာဖြစ်ပါတယ်။သူကြီးတွေအနေနဲ့ကတော့ပထမဆုဝမ်းဆဲသိန်းစုဖလားနဲ့ရွှေဆွဲပြားဒုတိယဆုဝမ်ငါးတဲ့စုဖလားနဲ့ငွေဆွဲပြားတို့ကိုပေးအပ်ချီးမြှင့်တော်မှာဖြစ်တယ်လို့သိရှိရပါတယ်ရှင်။ပြည်သူပညာရေးကျောင်းကဆရာနဲ့ကျောင်းသားတွေကိုအရေးယူမယ်လို့ချင်းချောက်စာတွေအရေတော်မြို့နယ်အခြေဆိုင်စစ်ကောင်စီတပ်ဖွဲ့တွေကလိုက်လံကပ်ပြီးအသိပေးနေတဲ့သတင်းကိုတင်ပြပေးပါမယ်။ဒီသတင်းကိုတော့နိုဝင်ဘာလ10ရက်နေ့မှာအရေတော်မြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ကအတည်ပြုပြောဆိုပါတယ်။အရေတော်မြို့နယ်အခြေဆိုင်စစ်ကောင်စီတပ်ဖွဲ့များကမြို့နယ်အတွင်းရှိခြားကာလကိုထုကိုထကျောင်းများတွင်ပညာသင်ကြားနေသည့်ဆရာဆရာမများနှင့်ကျောင်းသားကျောင်းသူများအားအရေးယူမည့်အကြောင်းချင်းချောက်စာများကိုမြို့ရင်း၌လိုက်လံကဲ့၍ကြေညာနေပါသဖြင့်စစ်တပ်၏လေးကျောင်းတိုက်ခိုက်မှုအန္တရာယ်မှကာကွယ်နိုင်ရန်အတွက်အရေတော်မြို့နယ်မှခြားကာလပညာရေးကိုထုကိုထကျောင်းများတွင်လေးကျောင်းရန်ကာကွယ်ရေးအသည့်ပညာပေးဟောပြောပွဲတွေပြုလုပ်ခဲ့ပါတယ်လို့ဖော်ပြပါတယ်။အကြံဖက်စစ်ကောင်စီရဲ့စာသင်ကျောင်းတွေပါမချေစည်ရေးပြတ်မှတ်ဖြစ်အကြံဖက်တိုက်ခိုက်နေမှုတွေကနေကာကွယ်နိုင်ဖို့အမျိုးသားညီညွတ်ရေးအစိုးရရဲ့လမ်းညွှန်ချက်တွေအတိုင်းကြိုတင်ပြင်ဆင်ထားနိုင်ရေးအတွက်အရေတော်မြို့နယ်ရဲကြီးပအားဖပကဖအဖွဲ့တွေနဲ့ဆွေးနွေးစီစဉ်မှုတွေလှုပ်ဆောင်ခဲ့တယ်လို့လည်းသတင်းရရှိပါတယ်ရှင်။ပေါ့မြို့နယ်ကုတ်ကူစုရွာမှာတပ်ဆွဲထားတဲ့စစ်ကောင်စီတပ်နဲ့ပြူစောထီတွေပြစ်ခတ်တိုက်ခိုက်ခံရတဲ့သတင်းကိုလည်းတင်ပြပေးပါအောင်မယ်။နိုဝင်ဘာလ10ရက်နေ့မှာမကွေးတိုင်းပေါ့မြို့နယ်ကုတ်ကူစုရွာမှာတပ်ဆွဲထားတဲ့စစ်ကောင်စီတပ်နဲ့ပြူစောထီတွေလက်နက်ကြီးတွေအပါအဝင် rocket shot တိုက်ထုံးတွေနဲ့ပြစ်ခတ်တိုက်ခိုက်ခံရတယ်လို့ Anonymous Special Task Force ပေါ့အဖွဲ့ကအတည်ပြုပြောဆိုပါတယ်။ပေါ့မြို့နယ်ကုတ်ကူစုရွာမှာတပ်ဆွဲထားတဲ့စစ်ကောင်စီတပ်နဲ့ပြူစောထီတွေကိုတစောင်းမောင်းလာပြည်နေည12နာရီတိတိအချိန်ကစလို့ပေါ့မြို့နယ်အတွင်းရှိရဲကြီးပကဖရီမဟာမိတ်ဧည့်သည်ကာကွယ်ရေးတပ်ဖွဲ့တွေနဲ့ကျွန်တော်တို့ Anonymous Special Task Force ပေါ့အဖွဲ့သားတွေပူးပေါင်းပြီးလက်နက်ကြီးအလုံး150ခန်းနဲ့ rocket shot တိုက်ထုံးတွေနဲ့အချိန်တနာရီခွဲခန့်ပြစ်ခတ်တိုက်ခိုက်ခဲ့ပါတယ်လို့ဆိုထားပါတယ်။တိုက်ပွဲမှာစစ်ကောင်စီတပ်နဲ့ပြူစောထီတွေအထိနာနိုင်ပြီးအကြဆုံးနဲ့တပ်ဆွဲထားရာဌာနတွေပျက်စီးမှုကိုတော့စုံစမ်းနေဆဲဖြစ်တယ်လို့သိရှိရပါတယ်ရှင်။အခုဆက်လက်ပြီးမြင်းချမ်းမြို့နယ်ပြားကျေးရွာကိုစစ်ကောင်စီတပ်တွေမိရှုဖျက်ဆီးခဲ့တဲ့တဲ့ရင်ကိုတင်ပြပေးပါမယ်။နိုမာလာရှိရဲ့ညပိုင်းမှာမြင်းချမ်းမြို့နယ်ပြားကျေးရွာကိုစစ်ကောင်စီတပ်တွေကမိရှုဖျက်ဆီးခဲ့တယ်လို့ငကနီပြောက်ကြားတပ်ဖွဲ့မြင်းချမ်းကအတည်ပြုပြောဆိုပါတယ်။မြင်းချမ်းမြို့နယ်ပြားကျေးရွာကိုစစ်ကောင်စီတပ်ကမီးတင်နေပါတယ်ပြည်သူများဘေးကင်းကြပါစေလို့ဆုထားပါတယ်အကြမ်းဖက်စစ်တပ်ဟာတနိုင်ငံလုံးမှာအရဲသားလူနေအိမ်နဲ့အဆောက်အဦပေါင်း 36,000 ကျော်ကိုမီးရှို့ဖျက်ဆီးခဲ့ပြီးဖြစ်ပါတယ်ရှင်အခုတင်ပြပေးခဲ့တဲ့သတင်းတွေကိုတော့ Radio NUG သတင်းထောက်မင်းမင်းကပေးပို့ထားတာဖြစ်ပါတယ်ရှင်